ကျင့်တယ်လို့ကပြောတာတကယ်တော့မာစီဆရာတော်ကြီးကိုယ်တိုင်ကဥပဒေခဏဟာဓမ္မခရီးကဥယောဂီကြီးကဘယ်တရားခေါ်တော့အာထုတ်တယ်မာစီဆရာတော်ကြီးကလည်းဥပဒေခဏကိုလိုချင်တယ်တမန်အာလိုချင်တယ်အဲ့ဒါရှိတယ်နှုတ်တော်ဘုံကျော်ကဆရာတော်ဥထေရာဆိုတဲ့ထေရာတပတ်ဆိုတဲ့ဆရာတော်ကြီးကတော့ကရင်ဆရာတော်ကြီးသာဖြစ်ယူနေတရားဘာဝနာတော့တရားဘာဝနာပါတယ်။စာပေတော့အရာမရှိဘူး။စာပေမရှိဘူး။တမန်တမန်။တရားဘာဝနာတော့သူကတရားအားထုတ်တယ်။တရားလို့ကြမာစီဆရာတော်တို့ပြောကြတယ်။ဒီတော့ကိုကစာပေမရှိတော့မာစီဆရာတော်အာကုမရှိဘူးလေပသိပ။တမန်။ဒါဥပဆင်ကနာကိုကြောက်တယ်။ဒါနဲ့ဒီကဆရာတော်လေးပြောပင့်တော့မာစီဆရာကြီးကလည်းပင့်တော့ဆရာတော်ကိုလည်းကိုကတရားတွေပါအားထုတ်တယ်။တမန်။အားထုတ်ပြီးတော့တရားတွေပါဒီ ဆရာတော်ကြီးညံစင်းဒီပနာပါရီလုတ်ပြီးရခါကျတော့မာစီဆရာတော်ကြီးကသူ့ဘာပြောလဲဆိုတော့သူ့မွေးနေကြတော့ဥပစိတ်ခဏဟောအဲသူ့မွေးနေမှာပေါ့နော်ခုနာပူစာတမန်ခင်ဗျာအဲ့ဒီမှာမာစီဓမ္မကြီးကဆိုတော့သူ့စာသူဂါထာကြီးစီပါကြီးစီပြီးတော့တားလုတ်တာဟောဗျာအော်လုတ်ပြီးတော့အဲ့ဒီမာရေကလည်းမာဒီဆရာတော်ကြီးကနာမည်ကအကြီးကြီးပေါက်သွားတယ်အော်အဲ့ဒါတိတ်ချေချပါတယ် တမန်တမန်တမန်လို့ကြတော့နောက်ဒီနဲ့သားနဲ့တော့မဆက်ဆက်ဘူးညာနောက်စကားကတော့အဲ့ဒီဒီမှာတကယ်ပြောရင်တပည့်တော်ကိုရွေးတပည့်တော်ရောက်မှာမင်းပြောရင်တမန်ဟိုเจ้าမှာတက်လို့ဟိုเจ้าမှာတမန်ဗျာအဲ့ဒီเจ้าမှာတပည့်တော်နေအဲ့တပည့်တော်မနေသေးဘူးလေအဲ့ဒီမှာဆရာတော်လည်းနေတော့မှာဗျာဟိုသမထာကြီးဥပ္ပါဦးဒေါက်တာပါဦးဒေါက်တာပါဦးပသိမ်တပည့်အဲ့သူတို့ဆိုသူ့မေသေးတာတွေဟိုလာပြီးတော့ရှ
ကြတော့ပြောလို့မရဘူးတဲ့တမန်အဲ့ဒါမျိုးလူမေးလို့ပြောလို့မရဘူးတဲ့ခုသူတို့ပြောချင်တာပြောတာတဲ့ဘုရားဘာသာပြန်ပြရတာတဲ့အော်သူပြောတယ်ဆိုတာသူတို့ကလည်းဘာသိချင်တာကြောတရားနဲ့ပတ်သက်လို့သိချင်တာနတ်တရားဘယ်လိုတရားတွေကြည့်ရမလဲတမန်ဘယ်လိုကြည့်ရမလဲအဲ့ဒါတွေကိုမေးတာသိချင်လို့မေးတော့ဆယ်ရောကတော့ပါဠိရတယ်ကျောင်းနေဓမ္မကြီးကလည်းဖြစ်တော့နှုတ်ကလည်းစိတ်ကောင်းတယ်ဆရာဥပသေနာအဲဥပသေနာအပန်ဟောစာလည်းကောင်းတယ်သူတို့တပည့်မနဲ့သူနဲ့အဆင်ပြေတယ်အဲ့လိုလားအဲဒါကတော့ဒူမကိုဒူမနဲ့ခွန်းဒူမကတော့သူကလည်းဒါကြီးဘာရေးမဆိုင်ဘာလည်းမသိဘူးနှုတ်တော့တစ်ခုလေးတော့ရှိသေးတယ်ဗျတင်မဒီဆရာဥပသေနာကိုယ်တိုင်ကမဟာစီနဲ့မတွေ့ခင်တုန်းကလည်းသူကဓမ္မကြီးကလည်းဖြစ်တယ်နှုတ်ပြီးတော့ဒီတော့ဒီတမထမဟာအာနာပါနာပေါ့ဗျအာနာပါနာကမ္မထာကြီးတော့သူ့စာရှာဘုန်းကြီးဘောရတွေကလည်းကြာနာလှုပ်ထားတယ်ဘုရားနှုတ်သီးဘောမနာလေးလေးသိသက်သက်ကိုလှုပ်ထားတယ်မှန်ပါဗျာရင်းကျက်ကိုလှုပ်ထားတယ်တမန်တမန်အဲ့ဒီလိုလှုပ်ထားတဲ့ဘောရရဲ့တမာရိညာနေရတော့တော်တော်တမာရိလောကီတမာရိကိုဘယ်ဆုံးတမာရိရောတောင်းနေမှန်ပါနောက်ကြတော့သူပါဠိတွေလည်းသိကျွမ်းနေတော့အဲဆရာတော်ကြီးကအဲ့ဒီမှာပူဇော်ပဲလှုပ်တော့လေအဲ့ဒါပဲဒီမှာကအဲ့ဒါတပည့်တော်ကသိတာဆိုရင်တော့တပည့်တော်ကိုယ်တိုင်လည်းတက်နာဆောင်အဲ့ဒီကမှမြင်ဘူးလားပေါ့အဲတပရာဥပါဟုကိုလာမှုတော့တပည့်တော်ကိုရင်ဆိုတော့ဘေးနာကပ်ပြီးတော့သာနာဆောင်တော့ဟိုကြောင့်မအဲ့ဒီမှာပြောတာတွေဆိုတာတွေတပည့်တော်ရှေ့လေးတွေမဟိုမှာထိုင်ပြီးတော့ဘုံလုံးတော့သူနာမြန်နဲ့အဲ့လိုနေတာပဲနောက်ကျတော့သူနီးလာပြီးဆိုရင်သူစိတ်ကပျောက်သွားပြီးဂူကောက်နဲ့လီလီဖွင့်တယ်လို့ပဲအသာကအော်အတန်ကြောင်းကဘယ်လိုဖြစ်မလဲဒီကြီးကြီးမှဒီမှာအတန်နေရတော့အတန်နေလိုက်နေနေပဲတော်တော်အဲအဲ့ဒီလိုဖြစ်သွားပြီပေါ်ပေါ်လေးပြောလိုက်တာပေါ့အဲဘုရားအဲ့ဒီလိုဖြစ်သွားပြီလေအဲ့ဒီကသူပြောတဲ့အသံကရွတ်တာဖတ်တာဘင်္ဂါလီကလမတန်ကန်တာအတန်မျိုးပေါ့အင်းအင်းအင်းအဲ့ဒီလိုဖတ်လာဒီမှာလေဒီဖြစ်မှာပြတ်တော့အဲဘင်္ဂါလီဟိုရီရွတ်တယ်ပဲအဲ့ဒါကြီးပြောတာတပည့်တော်ကအဲ့ဒါတော့ပဲပြီးအဲ့အချိန်မှာဘင်္ဂလီရွတ်တယ်လို့ဖြစ်သွားပြီပေါ့
အဲ့ဒါလည်းကြောက်အဲ့ဒါကြီးဒါဘယ်တော့ကြာမလဲဆိုနိုင်ဝဲနိုင်ဝဲကျော်ဒါမာစီကြောက်တိုင်းနဲ့မတွေ့သေးဘူးမတွေ့သေးဘူးဒီမှာတည်းဒီမှာဒီမှာဒီမှာအဲ့ဒါအမိုင်းမှန်ဒီမှာဆက်အဲ့ဒါတွေတိသွားလို့ဒီမှာတိတဲ့ပုံကိုရအဲ့ဒီဥစံသိန်းတို့ကဥလူတို့နဲ့လုတ်ဖော်ပြီးတော့ဥစံသိန်းတို့ကဒီမှာကြားတယ်သူကမေးထားမင်းမေးထားမင်းကြီးဒီမှာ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 အဲ့တော့သူ့ဆရာလေးဟိုမှာတရားကျင့်ဖို့ခေါ်သွားပြီးတော့ဟိုမှာတရားတွေပါကျင့်ဒီမှာတရားတွေပါကျင့်ပြီးတော့အဲ့ဒါဒီတရားတွေလည်းကျင့်ပြီးတဲ့ခါကျတော့ဒီသတင်းတွေပြောတော့အတ္တိပိဋကဆရာတော်ကြီးတွေလည်းရှိတယ်တော်ပညာရှိတွေရှိတယ်ဆုံးမြောက်ပါတမန်တမန်အဲ့ဒီမှာနာဇာကပြောကြတာပါပြောတော့ဘာသာပြန်တာကလေဒီဥပစိတ်ကလာပဲဩသူမှမနှုတ်ပြောင်းတော့ဆရာတော်ကြီးအတန်မဟုတ်ဘောအတန်တွန်းထားတဲ့ဟာတွေမှကြတော့ဟမ်တပြီတော့ဒီမှာအတန်တွန်းတဲ့ခွေရှိရလေဟိုနတ်ကတမျိုးပြောတယ်အဲဆရာကြီးပြန်ပြောတယ်အဲအဲ့ဒါဂျာရီကဘာသာပြန်တာရှိနေသေးပေါ့အဲ့ဒါသူဦးမင်းပဲသူကဦးလေးတပည့်တော်ဆရာတော်ပေါ့ဘုမွေဆရာတော်သူကဦးလေးမဟုတ်သားရဲ့ဦးလေးသူတို့ဦးမင်းလို့ခေါ်ရတယ်ပေါ့ဘုမွေရှင်းတော်ခေါ်တယ်ဦးမင်းပေါ့ဦးလေးခေါ်တာအဲ့သူကဟိုသူကိုယ်ရင်လည်းပါဠိပါဠိကူဖြစ်တော့ဟိုကပြောတာကိုသူကိုယ်ရင်ဘာသာပြန်ပေးနိုင်တယ်အဲ့တော့တိတူဆရာတော်ပြန်ရောမာစီဆရာတော်ပြန်ရေဆိုပြန်ပေးတယ်အဲ့မာစီဆရာတော်ပြန်ပေးတယ်မြောင်ဆရာတော်ကြီးလည်းနားလည်းတင်းတော့နားလည်းမှာပေါ့သူကတော့ပြပြရှင်းရင်တော်တော်လေးပြောပြီးပြောတာစကားကြီးရောရှင်းတယ်တော်တော်ရှင်းတယ်လင်းတယ်မာစီဆရာတော်ကြီးတော့မင်းဟိုမြင်နှုတ်တော်မြန်တယ်မာစီဆရာတော်ကြီးလည်းပါဠိပြန်ပြန်မေးတယ်အဲဟုတ်တယ်ဖြည့်တယ်လေအဲမေးပါတယ်ဖြည့်ပါတယ်တင်ပါတင်ပါဒါပြင်းနဲ့အများနာလေအောင်ပြန်ရှင်းပြတော့ဥပစိတ္တရာပဲရှင်းပြဘုမဥပစိတ္တရာတော့ဖြည့်ရှင်းပြရမယ်ဒီကောင်မလေးကဒီအဲယတိမေကပေါ့ယတိမာကပေါ့နှစ်ကူကပါဠိပညာတတ်ခြင်းမရှိလုံးဝဟိန္ဒူရာသိညိုသိနေဟိန္ဒူဘင်္ဂလီလည်းမဟုတ်လုံးမဟုတ်ဩအေးလူတွေကပြောတာအဲ့တော့ဟိန္ဒူလိုဘင်္ဂလီလိုအဲ့လိုပြောနေကြတာပေါ့အဲ့ဒါနဲ့ပတ်သက်လို့ဘုံမွေအဲဆရာတော်ဥဝိစိတာတာရာဘိဝန္တကဒါကိုနှုတ်မိနဲ့ပိတ်လိုက်တယ်ဆိုတဲ့စကားရှိတယ်နောက်တော့မှဖွင့်နေဒါဟာအဲ့ဒါကစတုဒ္ဓစိတာမပိတ်တာမဟုတ်ဘူးတင်ပါမာစီဆရာကြီးကပိတ်တာစတုဒ္ဓပါရစီကနီးတဲ့ကိစ္စဖြစ်နေတယ်အဲ့ဒါလည်းဆိုတော့အဲ့ဒီလောက်ထိတော့မသွားပါဘူးတင်ပါမတော်ပြီနဲ့ဆရာတော်ကြီးကမပြောဘူးပိတ်ကြတယ်တင်ပါဒါပြည့်ဆရာတော်ကြီးကြီးမာစီဆရာတော်ကြီးတော့လည်းဒါတွေမထွက်ခဲ့ဘူးမထွက်ဘူးအမှန်တော့ပြီးတော့ဟိုမာစီဆရာတော်ကြီးတော့လည်းမထွက်ခဲ့ဘူးအဲ့ဒါနောက်ကြတော့ဒီလူတွေကဥနေဝင်းတို့ခင်မှာပတ်ဆိုင်ကြီးပြန်လွင့်ကြတယ်ဒီခါကြီးကနေဒါတွေရောက်ကုန်တာအတန်လွင့်နိုင်နေအဲ့တော့နောက်ကနေဒါရောက်တော့သူမိဘတွေကလည်းပိတ်ထားတယ်ဩသူမိဘတွေကတော့ဖမ်းတာလေလှုပ်ထားတယ်သူတို့ဖမ်းတာလေဆရာတော်ကြီးကပိတ်ထားတော့သူတို့လည်းဘာမှမပြောဘူးအဲ့တော့အတန်ဖမ်းတာတိတ်ရော့ကတာဆက်ကြီးနော်အဲ့တိတ်ရော့ဒီလိုကက်ဆက်တွေလည်းပို့ရှိသေးလားမသိဘူးဘုံမှာသူတို့ပြားလိုက်မှတင်ထားတာဩတိတ်ထားတင်တာပါလေဗျာအဲ့တော့အဲ့အတန်ဒီပါလောက်လားအဒီဒီဥစ္စာဒီမှာတော့ရှိဦးထင်တယ်ဘယ်ရောကတာလဲလဲရှိတာတိတ်ခွေခေတော့ရောက်ဘူးတိတ်ခွေခေတော့ကုံသွားပြီကုံသွားပြီလေတမန်အဲ့လိုဖြစ်နေတမန်တမန်အဲ့လိုဖြစ်သွားတော့တပြည့်တော်လဲဟောပြည့်လဲအဲ့ဒါနဲ့ခွင်းတော်ကဒီကိစ္စတချို့တွေအဲ့ဒီမှာရှိသေးတယ်ဗျာဆရာတော်စာပေဆုံးမဆိုရင်တော့လေ့လာရင်တော့ပြောပြပါဦးအော်မယ်ဘာလဲဆိုတော့တိပိဋကဆရာတော်ကြီးရဲ့ဦးစိတ်တာတာပြောတာအဲအဲပါဠိတော်ဟောခြင်းပါဠိတော်ဟောခြင်းလို့မဟုတ်ဘူးတိရဆရာတော်ကြီးရဲ့ဟောခြင်းတရားတော်သုံးမြောက်ပါလေတင်ပါတင်ပါဏိဒန်းရေးထားတယ်အလုံး၄ဟုတ်ရှိရတယ်မလားအဲသုံးဖို့တင်ပါသုံးမြောက်ပါတိရရေးထားတယ်ဏိဒန်းရေးတဲ့လူရဲ့ရေးပုံလေးကိုပြောရင်သူကတော်တော်လေးကြမ်းကြမ်းရေးထားတယ်နောက်ပြီးတတိပြောရင်တော့ဥပစိတ်ကရာတော်မှာပဲခွင်းလိန်လိုလိုတင်ပါတင်ပါအဲ့လိုဖန်တီးထားလိုလိုဟုတ်တယ်ဗျအဲ့ဒါကတပည့်တော်ဘုံဘုံအခုပြောလို့ပြောရမှာပေါ့ဘယ်ထဲမှာပါခဲ့လဲလို့ပြောရင်ဓမ္မယနာလားအဲ့လိုမဂ္ဂဇင်းထဲမှာပါထားတယ်ဗျအဲ့မဂ္ဂဇင်းထဲမှာဆရာတော်ကနှုတ်မိတ်နဲ့ဒါကိုပိတ်လိုက်တယ်ဆိုတာအဲ့ဒါလေးကိုပြောဖို့ပါတယ်ဗျအဲ့ဒါကနှုတ်မိတ်နဲ့ပိတ်တာကတင်ပါတင်ပါမာစီရဲ့ပိတ်တာတင်ပါနောက်ပြီးတော့ဘုံမြန်ဆက်ပြီးမှာနော်ဘုံဆရာတော်ကြီးနဲ့စကားပြောနေလို့နော်ဟုတ်ပါဗျာသူကြောင်းတယ်ဗျတပည့်တော်ထုတ်ပါပြီတမပါဗျာတမပါဗျာတမရှိရတာခဏဖို့တော့ဟိုဘက်ပြေးတယ်ခဲတယ်မှာဩတမအဲဆိုရင်အဲ့ဒီမဟိမိုင်းနဲ့ဒီနားဟိုဒီစောက်ကတပြည့်တော့ယူသွားလို့ရလားယူသွားလို့ရလားဟမ်ဒီစောက်ကယူသွားလို့ရဘယ်နှုတ်ခေါ်ရှိအောင်ပုံမှန်ရပါတယ်အဲ့ဒီယူသွားလိုက်ဘုရားကိုသာနာစောက်ရွှေအဖွဲ့ဒီကျက်နဲ့တန်တိတ်ကညာတိငញ្ញန်းဟိုခြေခံ၍
မျိုးဘာသာတာနာတည်ကြံရေးအတွက်စူးစမ်းဆောင်ရွက်ပြီးနှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တုတ်တက်စီပင်အောင်ဆောင်ရွက်ပြီးသုံးမျိုးဘာသာတာနာတော်ခုထုံးလုပ်၏မိမိကောင်းစားရေးအတွက်စော်ကားနှောက်ယှက်ဖြည့်ဆည်းသူများကိုဖော်ထုတ်တားဆီးကာကွယ်ပြီးလေးမိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကျိုးသာအထုတ်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာတာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကျိုးသာဆောင်ရွက်သွားပြီးရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာတာနာအတွက်ဆောင်ရွက်နေပါလေ။